တို့သိညာရ <anz> no ှိလေရိုးရိပ်ရိုးရိပ်ပြုမတို့သိညာရှိလေရိုးရိပ်ရိုးရိပ်အမျိုးသားညီညွတ်ရေးအဆိုရကာကွယ်ဥညာဌာနလက်အောက်ရှိပြည်ထုကာကွယ်တပ်မတော် PDF တပ်သားများလိုက်နာရမည့်စစ်ပတ်ဆိုင်ရာကျင့်ဝတ်တွေရှိပါတယ်အဆိုပါစစ်ပတ်ဆိုင်ရာကျင့်ဝတ်တွေကတော့စစ်တီတော်ကျင့်ဝတ်စည်းမျဉ်းများ၁စစ်ရေးယဉ်မှန်းချက်များဖြင့်သာတိုက်ပွဲဖော်ဆောင်ရမည်၂စစ်စင်ရေးဆောင်ရွက်ရာတွင် လိုအပ်သောအင်းအားကိုသာအသုံးပြု၍ထိခိုက်ပျက်စီးမှုအနည်းဆုံးဖြစ်စေရန်စီမံဆောင်ရွက်ရမည်။၃။အရတားပြည်သူများအားကာကွယ်စောင့်ရှောက်ရမည်။အရတားပြည်သူပိုင်အုတ်စားပစ္စည်းများကိုထိပါခြင်းမပြုရ။၄။ဘာသာရေးအဆောက်အအုံများနှင့်ယဉ်ကျေးမှုအမွေအနှစ်များကိုလေးစားတန်ဖိုးထားရမည်။၅။လက်နက်ကိရိယာပဋိပက္ခဆန်ရာဥပဒေတာများကိုဖောက်ဖျက်ကျူးလွန်ခြင်းမပြုရ။၆။ခေါင်းဆောင်များသည် စနမုနာပြခေါင်းဆောင်မှုကိုပြတတ်၍လက်အောက်ငယ်သားများအပေါ်ကြောသားရင်သားမခွဲကြဘဲတရားမျှတစွာကွပ်ကဲအုပ်ချုပ်ရမည်။၇အထက်ကွပ်ကဲမှုအစဉ်အစမပေးအပ်သောအမိန့်နှင့်တာဝန်များကိုလေးစားလိုက်နာရမည်။၈တပ်ဖွဲ့ဝင်ချင်းချင်းရဲဘော်ရဲဘက်စိတ်ဖြင့်ပူးပေါင်းဆောင်ရွက်ရမည်။၉သူမျိုးပါတာကြားမှ၄င်းစိတ်ခံယူချက်ကိုပြည်ပြမှုအပေါ်မူတည်၍ခွဲခြားဆက်ဆံခြင်းမပြုရ။၁၀ မူရသေးဝါတုံးဆွဲခြင်းမပြုတ်ရ၁လူမူရေးရှုပ်ထွေးခြင်းမပြုတ်ရစစ်ဖတ်ဆိုင်ရာပြင့်မှတ်တတ်မှတ်ချက်၁စစ်အာနာရှင်စနစ်ဤရန်တရားများကူတာခြေမှုံရမည်၂အရက်သားပြည်သူများအားချင်းချောက်ချင်းပြင့်မှတ်ထားတိုက်ခိုက်ခြင်းမပြုတ်ရ၃စာတင်ကြောင့်ဆေးယုံဘာသာရေးအသောယဉ်ကျေးမှုဆိုင်ရာအထိမ့်မှတ်နေရာများနှင့်အရက်သားပြည်သူများစူဝေးတွားလာလှုပ်ရှားသောနေရာများအား ပိမတ်ထားတိုက်ခိုက်ခြင်းမပြုတ်ရ။လေလူနာတင်ရ냐ကျဲမာရေးစောင်းရှောက်မှုပေးသောနေရာများရှေးဥ္တုနာပြုတ်များနှင့်ကျဲမာရေးစောင်းရှောက်ကုတမှုပေးသူများဒူမှုကဲဆေး၏အတင်းအဖွဲများအားပိမတ်ထားတိုက်ခိုက်ခြင်းမပြုတ်ရ။လက်နှက်ချအညာခံသူများနှင့်စစ်တုံ့ပန်းများအပေါ်ပြုတ်ခြင်းရမည်ခြင်းဝင်များ။တဲ့လက်နှက်ချအညာခံသူများနှင့်စစ်တုံ့ပန်းများအားနှိမ့်ဆက်ခြင်းနှင့်တတ်ဖြတ်ခြင်းမပြုတ်ရ။နှင့် စေတုံမှန်းများနှင့်ဖန်းစီထင်းသိမ်းခံထားသူများအားဂျెနီဗာကွန်ဗင်းရှင်းပါပြဋ္ဌာန်းချက်များအရလူကုန်တိုက်ခါနှင့်အညီဆက်ဆံရမည်။၃မိသားစုများထံအတက်နိုင်ဆုံးအတိပေးအကြောင်းကြားခြင်း၊ဈမ်းမာရေးစောင့်ရှောက်မှုပေးခြင်း၊ချုပ်နှောင်ထားရှိရန်လိုအပ်ပါကအမျိုးသားနှင့်အမျိုးသမီးတီးသန့်ခွဲခြားချုံနှောင်ခြင်းပြုရမည်။အရက်သားပြည်သူများနှင့်ဆက်ဆံရာတွင်လိုက်နာရမည့်ကျင့်ဝတ်များ။၁အရက်သားပြည်သူများအားယိုသေးစွာဆက်ဆံရမည်။ ၄။အရက်သားပြည်သူများအပေါ်မောက်မာရိုင်းပြခြင်းစော်ကားခြင်းအနိုင်ကျင့်နှိပ်စက်ခြင်းမူးယစ်ရန်ကားခြင်းမပြုရ။၃။အမျိုးသမီးများလိင်စိတ်ကွဲပြားသူများအားရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာလိင်ပိုင်းဆိုင်ရာထိပါနှောက်ယှက်ခြင်းမပြုရ။၄။အရေးပေါ်လိုအပ်ချက်အရာအရက်သားပြည်သူပိုင်ပစ္စည်းဥစ္စာများကိုအတုံးပြုရပါကကာလတန်ဖိုးအတိုင်းပေးချေရမည်။၅။ အညတအများအကြာခံသို့မဟုတ်လူသားတိုင်းအဖြစ်အတုံးပြူခြင်းမပြူရ။ 6. ကလေးသူငယ်များမတန်ဆွမ်းသူများအမျိုးသမီးများတက်ကြီးရွယ်အိုများစသည့်ထိရှလွယ်အုပ်စုများ Vulnerable group are အထူးကာကွယ်ဆောင်ရှောက်ပြီးဒိုအပ်သည့်အကူအညီများပေးရမည်။အမျိုးသမီးများနှင့်ကလေးငယ်များအပေါ်လိုက်နာရမည်ခြေဝင်များ။ 7. အမျိုးသမီးများအားကာယင်တွေပျက်စီးစေခြင်းအဆက်ခွဲခြင်းရုပ်ညံ့စေခြင်း လိမ်ပိုင်းဆိုင်ရာကောင်းပုံဖြဲ့အမျက်ထုတ်ခြင်းအကျမ်းဖတ်ခြင်းမပြုတ်ရ။နှစ်အရွယ်မရောက်သေးသောကလေးများအားလိမ်ပိုင်းဆိုင်ရာထိတွေ့ဆက်ဆံခြင်းအကျမ်းဖတ်ခြင်းမပြုတ်လို့ရ။